တန်လို့တူတူလေးပြောမြင်ရတဲ့အင်တာဗျူးဖြစ်ရင်တူတူလေးဖြစ်ရတယ်ကားကိုပြောရင်ကျဲလို့ရတယ်ဩအဲ့ဒါဆိုတော့မပြောဟိုကတော့လောက်တာတွေညံတာပေါ့ပြောတာတွေညံတာပေါ့အဲ့ဒီခါကျတော့အာသားအဲ့ဒါဒါအမေကိုလက်ဆင့်ပေးတာပေါ့နော်လိုလိုက်ပြီးတော့တိတိကျကျလေးဆိုနားလည်အောင်ဆင်းရတော့ကျွန်တော်ကဲ့ရင်ကျွန်တော်အမေကားလုံးနဲ့အမေနဲ့အဖေကိုပို့ချစ်တယ်ဘောကကိုလိုလိုက်လို့အေးမောvoice လေမင်းကတော့ဘာသာရင်းကျဲလို့ဟိုစကားကျကျပြောတော့မကြိုက်တဲ့ပါဟုတ်တယ်ပြောပြဟုတ်တယ်နော်ဒါနော်တောင်းလို့ပြောရမမြောက်တော့တော့မကြိုက်ဘူးလားကြိုက်ပါမကြိုက်ရနော်အဲ့တော့မပြောနဲ့တဲ့သူကရှက်တက်လာပြီတက်လာအခုမပန့်အောင်ဆိုလားလေမျိုးသူမမသူ့အလိုခါရီကျဗီဒီယိုလေးတွေရိုက်တယ်ဆိုလို့ရှိရင်သူကလေမမေး Facebook မတင်နဲ့နော်သူကအမြဲတမ်းအဲ့လိုမျိုးလေးလေတက်လာအဲနည်းနည်းသူအကြီးလာတဲ့ခါကျတော့ရှက်တာပေါ့နော်တော်တော်သူမသိတာကိုရိုက်ကြအောင်ကိုရိုက်ရအဲ့လိုမိကိုရိုက်အတင်းရင်လည်းသူမကြိုက်ဘူးဒါလေးအဲ့လိုစုပုတ်မနေရဘူးပြုံပြုံလေးနေတော့တော်တော်သူကဒါလူသိတဲ့ပြောတာကြိုက်တာဆိုတော့သူ့ကိုစုံးပိုင်းခါဘလို့လေးတော့ဒီတော့ဟုတ်တယ်အဓိကကတော့အဲ့လိုမျိုးပေါ့သူ့ကိုအဲ့လိုပြောလို့ရှိရင်အဲနားလေအောင်ပြောပြအဲ့လိုတိုးတိုးလေးပြောတာသူကိုကြိုက်တယ်ပေါ့နော်သူတို့သားဖာညောက်ကတူတူပဲအပန်ကြတော့အပြင်းမှာအဲတည်ရမလားတခုဆိုအိမ်မှာဆိုလည်းကိုပဲအဲအကုန်လုံးကိုပဲဆိုတော့ကိုကစိတ်ညံလက်ညံနေဆိုတော့အဲ့လိုမျိုးပေါ့နော်ကိုကတော့လောက်တာတွေညံတာပေါ့ပြောတာတွေညံတာပေါ့အဲ့ဒီခါကျတော့အာသားအဲ့ဒါအမေကိုလက်ဆင့်ပေးတာပေါ့နော်အိမ်မှာအိမ်ကြီးကအိုးညံမမေတော့တူတူလေးပြောရနေပြီအပြောရနေပြီမမေအဲ့လိုရအောင်မလို့မလို့ပဲမမေဟုတ်ကဲ့ကျတော့ကိုလေးဆုံးပါလေကိုကတော့မဆက်ဘူးကျွန်တော်တို့နားလည်အောင်ဆုံးပါတယ်ဒီဒီဒီအဲ့လိုလိုလိုက်ပြီးတော့ပြပြချင်းလေးတို့နားလည်အောင်ရှင်းပြတော့ကျွန်တော်ကဲ့ရင်ကျွန်တော်အမေကားလုံးလေအမေတဲ့အဖေကိုပို့ချစ်တယ်ဘောကပို့လို့လိုက်လို့အေးမောအဲ့လိုအမထိုင်ကြရင်အဲ့လိုလေအဲ့လိုသူသားကအဲ့လိုပပေးသားတက်ပလက်ကြီးမှာသူအဲ့ကြည့်သားအမမင်းအောင်မကြည့်နဲ့မကြည့်နဲ့သားဆိုတာမေကိုအမေကိုကြိုက်တော့လို့တော့အဲ့လိုမျိုးဒါပေမဲ့အခုနောက်ပိုင်းတော့အမတို့အဲ့လိုဟောဒီဒီမမတို့ဒီဘက်ခေရောက်လာတဲ့ခါကျတော့ကလေးတွေကဒီဖုန်းတွေတက်ဘလက်တွေနဲ့လဲသူကသူတို့အတွက်လဲဒါဟိုဘလို့ခွန်လဲဆိုတော့ခေနဲ့အညီပေါ့လေဖြစ်လာတဲ့ခါကျတော့မမဆိုရင်သူ့အခုဆိုရင်သူ့ပြောထားတယ်ညှိကြတယ်သားမိနေအောင် Monday to Friday လုံးဝဖုန်းလည်းမကြည့်ရဘူးတက်ဘလက်လည်းမကြည့်ရဘူးဒါပေမဲ့ Saturday Sunday သူပိတ်ပြီဆိုရင်တော့မမသူ့ပေးကြည့်မယ်အဲအဲ့လိုညှိရပါတော့အဲညှိတော့ညှိရတော့ဘူးအဲသူလိုချင်တာလေးတော့ဘယ်လိုပြောလို့ရလိုချင်တာလေးဒါတော့ तू လိုချင်တဲ့ तू ဖြစ်ချင်တဲ့ဟာဆိုရင် तू ပြောပြတယ် तू ပြောတယ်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 ဆိုအဲ့လိုမျိုးပေါ့ तू ပြော तू तू လိုချင်တဲ့ဟာလေးတွေအမတော့အဓိကထားပြီးတော့လုပ်ပေးပြစ်တယ်ပေါ့အမအမ तू ဥမာအတန်အဲ့လိုတိုးတိုးလေးပြောမြင်ရတဲ့အင်တာဗျူးဖြစ်ရင်တိုးတိုးလေးဖြစ်ရတယ်ကားကိုပြောရင်ကျဲလို့ရတယ်ဩအဲ့ဒါဆိုဩမပြောအဲ့ဆိုအမက तू အဲ့လိုပေါ့နော်ဒါလေးရေအမရေချိုးအောင်နော်ဆိုတစ်ခါပြောရင် तू မရနှစ်ခါပြန်မရမမေကအတန်ကျဲလာရင်ဒါကမမေကိုစူအောင်မှာအဲ့တော့ဒါကအခုချိုးမှာလားချိုးမယ်မမေဟုတ်ကဲ့ပါတို့ရရလို့ညှိရဘဘဟိုအောင်ခြေတရားရောပြီးသွားပြီအဲဘီဒီယိုတိုင်းလက်စားပဲအိတ်ပေါ်ရိုက်ကုန်ဒါလေးဘာမှမဟုတ်ဘူးကျောင်းတော့ဒါအချိန်လွန်မိုးပေါ့နော်ဆမဟိုပါပေါ့ချစ်ဆွေတို့ဟာသူချစ်မန်းတို့ဖိတ်လို့လာကြတာပေါ့ပမာတို့လည်းများတော့သူကဟိုဘဘန်လေးပထမတော့ဟိုပါပေါ့တရေကားလေးချင်လို့လေမဟုတ်ဘူးလေတော့အိမ်တော်ကြီးကားလေးရဲ့ဆိုတော့မမတို့လာကြည့်ရပါဘောနော်ဟုတ်ကဲ့အတူတူပါဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်တာကိုကစုဆောင်လို့လို့အဲ့ဒါမမဘယ်လိုကြောက်တာဟိုပြန်ပြလိုက်ကြာအဲစီကားလို့ဟုတ်ဟုတ်ဟုတ်အဲဘာပေါ့သူလုံရတဲ့ကာရိုက်တာလေးကောင်းတဲ့ခါကြတော့တာဘာပေါ့ဟောကိုစတီးရလဲပြောတဲ့ခါကျတော့အမရိုက်ရိုက်တိုက်ခွင့်ပေးပြတယ်။အဲ့ဒါလည်းဘာလို့တည်ဆင်းပေးရလဲ။အမတော့မပြင်ဆင်ပေးရအောင်ကိုစတီးတို့အကုန်လုံးတောင်းနေကြတယ်။ကျွန်တော်ကဒီတော့အစ်စ်ဆိုတော့ဟိုအကောင်းဆုံးတော့ကြိုးစားထားပါဘူး။ဟုတ်ကဲ့ဟုတ်တာအစ်စ်တိုင်းကြတယ်။ကြပါလား။အမမတို့ကျေးဇူးအများကြီးတင်ပါတယ်။ဒါအားလုံးကဒါချစ်တဲ့သူတွေရောမချစ်တဲ့သူတွေရောအားလုံးပေါ့လေ။ဒါဒါစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းပြည့်စုံပါစေအတိတ်ကချမ်းသာရေးကောင်းမွန်ကြပါစေလို့ပမန်းတော်ဆုတောင်းပေးပါရစေဘုရားတို့မိသားစုဆုတောင်းပေးရစေကျွန်တော်ဆ
တို့မိသားစုချစ်တဲ့ပရိသတ်တွေကျေးဇူးတင်ပါတယ်ခင်ဗျာဘွားရောဟုတ်ပြောပြောကျေးဇူးပါခင်ဗျာလေပရိသတ်ကစ်လေးတဲ့ကျေးဇူးပါကျေးဇူးပါတော့ကျေးဇူးပါဒီစိတ်မကြည့်အိပ်ပြောနေ